Facebook me, general rakhain de, rakhain ye, or rakhain tu rakhain da de yo, o tado ma saba mengala ga yo. Amira pyo ni jara ga, rakhain pi me, sadrukta hlain, o wumbun len len pyo yin, bamana ya khain, chaja me hlain bo, sadrukta ji, le je miao. Nasobai, chaja me buha, Mulumitu Pilame, Edelube Pione Jarebia. A pure mialado, Edelube Pimetin there. Bamaga leve, Sidemia Yadigo, Amyumu Niduna, Rakaima, Mune, Sidigo. Sidemia Yazudego, Pionede, Piambo Pioni Gabia. That they shall Lila Nede Luda Simabe. Sikar Sima, Sisa Tayalosi Sunday. Sikar Sima no. Chabikar Sima, Sisa Tayalos Sunday. Eda Pala Raga, Sisa Seyao, Singayasi Bay. Edilu. Sikar Sima, Seyao, Singayasi. Kasi, Nese Tungse Lese. Oh, Tamuga, Tamugo Piao, Homuga, Dibugo Pian Piao. Lenaji de Piao, Amyaji de Piao. O Myanmar leve tin bo de ange de lat de chi de edelo amyaw chi de na ho niya ma ho taung bo ma niya yu di taung bo ma niya yu di taung ma kadau chin tu ho taung ma kadau chin tu nin la ngala de ke sha do me pong shao ni da ba ma tat ka shao ni da pi du de ka le sit ma ba anika lu de sit ma ba တိုင်းရင်တည်းမှာတက်ခရဲ့အင်အား96ပဲရှိပြီကျွန်တော်ထပ်ပြောနေပြီအဲ့ဒါလေတိကျပါတယ်အဲ့ဒါလို့ဖြစ်ပင်ဖြစ်ပင်မဲ့တကယ်လို့နင်းလာငါလာဒီစတုတ္ထလှိုင်းလက်ရှိမှာပေါ့ဗျာလက်ရှိမဲ့တိုက်ကြမယ်ဆိုရင်တော့ရခိုင်တွေဘာမှကြောက်စရာမလိုပါဘူးရခိုင်တွေဘာမှကြောက်စရာမလိုပါဘူးဗမာတရှင်တွေအလုံးသိတယ် အခုပီဒီအက်ပေါ်လာပြီးမှရှေ့နေတော်တော်ဆိုးတယ်ဗမာတဗမာတတဲ့မေလိုတာတရိษ္ဆာတခွေတာနွားတာလူစတမြတ်တနာစီဟစ်တလာထအစတရားသားဂျပန်ကိပေတိုက်တတ်အစတထောင်းသားအဲ့ဒီလိုမကောင်းသတင်းတွေမကောင်းတဲ့ဂုံတွေပဲရှိနေတယ်ဗမာတတတိရှိမှာသွားရမယ်တကယ်သာချိုက်ရင်သွားရမယ်ရခိုင်တတ်တော်ရောရခိုင်ပြည်သူရော 1940ခုနှစ်ကဂျပန်ကိုခုတ်တယ်လို့ရခိုင်ပြည်သူခုတ်တော့မယ်ကျွန်တော်ယုံတယ်ရခိုင်တို့ရဲ့သတ်တိကိုတတ်တော်မှာသဗ္ဗမင်္ဂလာရဲ့ဥဆောင်မှုကိုလည်းကျွန်တော်ယုံတယ်အဲ့ဒါကြောင့်ဒီတရှိဖြစ်မဲ့ဆိုရင်ဗမာတွေဘလောက်ရှောက်နေမမကြောက်ရမှာမလို့ဘူးဖြစ်ပလိုက်မှရခိုင်နဲ့ဗမာကပြဿနာအလုံးကြီးမှာကိုအင်းမဖြစ်ပေးနဲ့ဘယ်တော့မှမငြိမ့်ဘူးအဲ့ဒီလို ပြည်သူတွေကလည်းပဲထားခုတ်အေအေကလည်းတွေ့တဲ့နေရာမှာတကောင်းမကြရှင်းရခိုင်ဘက်ကလည်းစီမှာပေါ့တင်းမှာပဲစစ်ဆိုတာဟိုဘက်ကလည်းစီဒီဘက်ကလည်းစီဒီဒါပေမဲ့မတရားတဲ့လူတွေကတော့အလုံးပြုတ်အောင်စေမြဲပဲမတရားတဲ့ကောင်တွေအများကြီးစီရမယ်မုတ်ချပြရမယ်မုတ်ချနာရမယ်အာကျွန်တော်ပြောတာ เจ้าจี้တွေကဟိုចាំងကဒီចាំងကမဟုတ်ဘူးเนาะလက်တွေကပြောနေတာနည်းနည်းပြောပါမယ်နားမကြီးကြပါနဲ့ခင်ဗျာလူကြီးတွေလူလတ်တွေအားလုံးသိကြပါတယ်ကလေးတွေတော့မသိဘူးလေဒါပေမဲ့ပြောရပါမယ်နားကြီးရင်လည်းသိခံကြပါဗျာလူလတ်တွေလူကြီးတွေသိကြတယ်အင်္ဂလိပ်နေမဝင်အင်းပါရအရှင်းသခင်လေရင်ပြန်တွေပြန်ပြတယ် ဘုံချပြတယ်စမ်းကျင်သူတွေကိုပြစ်ဆက်တယ်ဂေါင်းတွေကိုမြို့တွေမှာလူသွက်လန်းစီကားတဲ့နေရာတွေမှာစင်တင်ပြီးတော့ဂေါင်းဖြတ်ထားတာကိုအကောင့်သုံးစေလေးစေငါးစေရာနဲ့ရှိပြီးတော့အဲ့လိုပြတယ်အင်္ဂလိပ်ကိုတော်လန့်ရင်ဒီလိုခံရမယ်အင်္ဂလိပ်ကိုတော်လန့်လို့နိုင်မလား
Nemoin Empire, Edelo, Piolo, Edelo, Sayot, and Atolo, Sound Atolo, Edo Lugada. Japan le Edelo Bay. Shen Lalaza, Shen Lala Le Lee. Shen Lalaza, Chatu Sa. Yen Kwe Sa, Edelo Lugabe. Shout it, Dudo. But all I yell. Matiare, account we go. Memo Osho Melo Nere, May Lodego, Jam Mala Wow. Edelo Shouta. Kabasa Side, Jonoro, Rakan Kayo, Bamagayo Side, Bianama American, Edelo Bay, and Nigeria. Being Nasene Bungjeli in doing that, the law Bungjay, the law Pasa, Bia Gondigo, La Luca Soma, Shin Lala, Yin Kwe, Ugo no, Sego no, Sing Lai Sa. ဟုတ်တယ်ကောင်းတွေမကြတဲ့မတရားတဲ့အကောင်တွေကိုတွန်းလိုက်ရင်ဒီလိုခံရမယ်အဲ့လိုချက်တာဗမာလည်းအဲ့လိုချက်နေပြီနော်ဗမာနဲ့အင်္ဂလိပ်နဲ့ဂျပန်နဲ့အမေရိကန်နဲ့နှိုင်းယှဉ်ကြည့်ဗမာစစ်တာဗမာစောက်စင်ဗမာလက်ဆက်ရှိတာလေမေလို့ဆက်ကူကြတွေခွဲတရိတ်ဆန်ပိန်တော့မှာထက်တဲ့ဓာတ်တွေ ရခိုင်ပြည်သူတွေရဲ့ဓာတ်မှာအေးရဲ့စနတ်မှာအလုံးပြတ်ပွားသွားမယ်အဆက်ကုန်သွားမယ်ပြုံးသွားမယ်ညှက်ပွဲတာမဟုတ်ဘူးအမှားတိုင်းပြောတာတန်ကြီးချက်ခံကထုတ်ပြောနေတာမဟုတ်ဘူးနော်လက်တွေ့တွေကိုလက်တွေ့တင်ပြနေတာမဟုတ်မတရားတဲ့အယုတ်တရိတ်ဆန်မတရားတဲ့ကောင်တွေနာဇီတော်ပြီ နိဗ္ဗာန်ပန်းဆိုင်တွားပြီအင်္ဂလိပ်တွားပြီဗမာဗမာချင်းချင်းအစ်မရှိတဲ့မေလို့တရိတ်ဆန်စက်ကူကြပိန်တော်မှာထက်တဲ့တာတွားမယ်ဒီရှိမှာတွားမယ်ဒီတရှိမှာအပြတ်မှန်တွားမယ်စတုဒ္ဓလှိုင်တရှုကပြောတယ်နော်ဆရာကြီးတွေစတုဒ္ဓလှိုင်တရှုကပြောတယ်ဒီလက်ရှိမြောက်ပွဲမယ်တရှုကပြောတယ် နောက်ဆုံးပွဲမယ်ပြောကြတယ်เนาะအမျိုးမျိုးကျုပ်ကဖြည့်ဆွဲလိုက်တယ်ဗျာကျုပ်ကလည်းဖြည့်ဆွဲပြီးတော့ပြောလိုက်တယ်ဘလို့ပဲပြောဒီခါဖြည့်ရင်အေးအေးကလည်းနှက်မယ်တကောင်းပြပြောင်းနှက်မယ်ရခိုင်ပြည်သူတွေကလည်းဒါနဲ့ထားခုတ်မယ်လှန်နဲ့ထားထိုးမယ်ရှိတာနဲ့ပြင့်မယ်ရခိုင်နဲ့ဘမဟာအဲ့ဒီလိုဖြစ်ပလိုက်မှာပွဲငိမ့်မှာ မဖြစ်ပင်းနဲ့အဲ့ဒီလိုမဖြစ်ကြပဲအဲ့ဒီလိုပြုံးအောင်မဆက်ကြပဲမနှက်ကြပဲပွဲကမပြီးဘူးအီယောအီယောအီယောနဲ့တန်တရာချိနေမယ်ဒါကြောင့်ဖြစ်ရင်ကျွန်တော်တို့ရခိုင်နိုင်ပြီပဲတိတ်တဲ့နိုင်ပြီပဲကျွန်တော်တို့ရခိုင်တွေလဲစေတန်သလောက်စေမေဗျာနာတန်သလောက်နာမယ်ထပ်ပြောမယ်နော် ထပ်ပြောပါမယ်ရခိုင်နဲ့ကနေတဲ့ဘင်္ဂလားဒေ့ပါကစ္စတန်ကိုတွန်းလှန်တယ်တွန်းလှန်ပါကစ္စတန်ကိုတွန်းလှန်တယ်အိန္ဒိယနိုင်ငံကြီးကကြီးတာလေတာရေတာနဲ့ဝင်ပြီးတော့ဘင်္ဂလားဒေ့ရှ်ဘက်ကကူးတယ်အဲ့ဒီအင်းနဲ့အားနဲ့အဲ့ဒီလိုကူးပဲမဲ့ရှောက်လာကြတယ်ဘင်္ဂလားဒေ့ရှ်လွတ်လာရေးတိုက်ပွဲစစ်ပွဲ ဘင်္ဂလားဒေ့ရှ်လွတ်လာရေးရှိချောက်လာကြတယ်ဘင်္ဂလားဒေ့ရှ်ပြည်သူပေါင်းခန္ဓာစမ်းကျော်ကျွန်တော်တို့ရခိုင်တွေရောမရိုတွေရောမရုံတွေရောဘရူဝါတွေရောဘင်္ဂလီတွေရောအားလုံးဟိုစက်တွေရောအားလုံးစေတာပဲဘင်္ဂလားဒေ့ရှ်နိုင်ငံသားခန္ဓာစမ်းကျော်စေတယ်အိန္ဒိယလိုကမ္ဘာထိပ်တန်းနိုင်ငံကြီးဝင်ကူတယ်နော်ဒါပေမဲ့စေတယ်ခန္ဓာစမ်းကျော်ရခိုင်မဲ ဝင်ကူမဲ့နိုင်ငံကြီးမရှိဘူးကိုအားကိုကိုပြီးတော့မဟာမိတ်အင်အားတွေကိုအကုတ်ပြီးတော့ချဲကြမှာချဲရမှာရခိုင်ပြည်သူတွေမဲ့ကိုတို့အရှင်းရှင်းအကုတ်ပြီးတော့ဒါနဲ့ခုတ်ရမှာလှန်နဲ့ထိုးရမှာနာတန်သလောက်နာကြမယ်သေတန်သလောက်တေကြမယ်ပေါ့ဗျာနာတန်သလောက်နာကြမယ်သေတန်သလောက်တေကြမယ်ဗမာမအေလို့တရိစ္ဆာစစ်ခွေးအဲ့ဒီအကောင်တွေကတော့
Come you, Majao. Young me, the copying. Era jow. General kindly. That's way, ba. The kind ya jow, that's way. Eh, that's a mazaba mingla. Say, Pimbido, Pimbiba, be said you do be. Yozamalu babu. Yozamalu babu. Pizu de gobe, jonodo, pyoyama, jono pyoyama, pyochina. Machauna. Sipin, seyarabe. Kunaga, jono, letu pyabibe, Bangladeshma. Kabama, kabama, lola ye tabu da elu seyarabe. Same kambena. Tailo. Matagbe, lola ye shura, maya babu, ya. Lola ye, same man. Go cheated, samai pyongde. So need it. Kabaga, lapia kaya de. Tola ye, tapoe daima. Say, come, and I can't be do. Taja yaba, taja yada, chiba, become ya. General, Rakazadi, Yelashoge. The poor boy at Tambare. Lababede, Nasopui. A promia laya go. A promia laya, Samola ye. Rakazama hibam na. Lose a moge. Tango gale, chop righty. A goo. Rakai Boma, that's what I say. Nakapaya, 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 Napaya, the Sija Luya. Canada Sazame, Anupro, Canada Sazamo, Shaira Sazame, Rahuli Bazogo, Canadama, Rahudu, T, Shaira Zaw, Pronia Alum. You get Kaisama Zahili. Ega, the natural pitching a pilime, Grelo. But we become a pretty mirror. The Nadi can come again rather to the oof. Eh, Maluela, eh? The Nad talk by Pungu here. Nalangala Pregge, Billa Lime. The Namara Kaisa, dog of Brazil, Nabi. Napalai ma ego, Napalai ma chibo, Napalai ma lele rego, tatted and rabo, Kabaga, lapia, carapo, Kango. Eh? Luxemoge, thank God, Jeff Friday, General Kaiska, Kaiskabo, Rakangu, Samonia alone, Shara Sazamai Samonia, Naraboya, the Dota Lai, that's what that way, Pianaboya, Samonia, Prebazi, Rakai Thirty, Thirty Brandinga Bazi, Rakai Lulare, Taipui, Kabasaga, Lapia Karabazi. Jano maita wilo, maita wibare, nigo shokbare. Jano live ama nara nese nga. Jano live ama nara na nese na nga bade. Natao nese tuku, ogola nese karwani nyaza pa ningwaza. Live ama nara nese nga. Repo so, rukai saita hao asai. Damn, mommy, the top damn, mommy.